လုံငန်းခေတ်တရင်ဌာနရဲ့တူရီနျူးစ်သတင်းအစီအစဉ်ကလည်းကျေးဇူးပါတယ်ဒီကနေ့ရထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစဉ်တွေကတော့ရေလေကျုံကိုလာတဲ့စစ်ကောင်စီတပ်အတိုက်ခံရလို့ဆက်လက်တစည်းနှိမ့်ညွတ်ပြီးစစ်သား12ယောက်သေတယ်ဆိုတဲ့သတင်းရေတကြုံမြို့နယ်ကအမျိုးသမီး5ယောက်ကိုစစ်တပ်ကဗန်းင်းကျင်ပြီးတစကန်အဖြစ်ဖမ်းဆီးခဲ့တယ်ဆိုတဲ့သတင်းမြောင်မြို့နယ်ကစစ်ပေးဒုက္ခသည် 9000 ကျော်အတွက်စားနပ်ရိက္ခာတွေလိုအပ်နေတယ်ဆိုတဲ့သတင်းရန်ကုန်ပြည်သူတွေဆက်ရနာရှင်စန့်ကျင်ရေးချစ်တက်ဆန္ဒပြတယ်ဆိုတဲ့သတင်းတွေကိုကြည့်ရှုနိုင်မှာပါပထမဦးဆုံးသတင်းအနေနဲ့စကိုင်းတိုင်းမြောင်မြို့နယ်ရေလဲကျွန်းကိုလာတဲ့စစ်ကောင်စီစစ်လေ၄စီးကိုတော်လိုင်းတပ်ဖွဲ့တွေကစက်တင်ဘာလ6ရက်နေ့ကပူးပေါင်းတိုက်ခိုက်ခဲ့ရမှာစစ်လေတစ်စီးနစ်မြုပ်ပြီးစစ်ကောင်စီတပ်သား12ယောက်သေတယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကနေသိရပါတယ်ဖြစ်ခဲ့မှုကမိနစ်40လောက်ကြာခဲ့ပြီးတော်လိုင်းအဖွဲ့တွေဘက်ကအပေါ်စီးကဖြစ်တယ်လို့ရေချောင်းလဲဖြစ်တာကြောင့်စစ်ကောင်စီတပ်အထိနာခဲ့တယ်လို့ CDSOM တာဝန်ရှိသူတို့ကလူငယ်ခေတ်ကိုပြောပြပါတယ်ရေလေကျွန်းဒေသကိုစစ်ကောင်စီတပ်သားအင်အား30ကျော်ပါတဲ့ဆက်လက်၄စီးနဲ့လာစမှာမြောင် CDSOM နဲ့အတူမဟာမိတ်တပ်ဖွဲ့28ဖွဲ့ကပူးပေါင်းတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဟာမြောင်နယ်ကိုစစ်ကြောင်းထိုးနေခဲ့သလိုအင်အား300ကျော်လည်းထပ်တိုးထားတယ်လို့သိရပါတယ်။မကွေးတိုင်းရေစကြိုမြို့နယ်မြေတော်ကြီးရွာကတက်လက်ပိုင်းအရွယ်မြို့သမီး9ယောက်ကိုစစ်တပ်ကမရင်းကျင့်ပြီးတစ်စက္ကန့်အဖြစ်ဖမ်းဆီးသွားတယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကနေသိရပါဗျ။စစ်ကောင်စီစစ်ကြောင်းဟာစက်တင်ဘာလ5ရက်နေ့ကရေလေကျွန်းဒေသမွေတော်ရွာကိုဝင်ရောက်ပြီးအဲ့ဒီရာဇဝတ်မှုတွေကိုကျူးလွန်ခဲ့တာလို့ဆိုပါတယ်။အဲ့လိုမရင်းကျင့်တဲ့ကိစ္စတွေဖြစ်လာတဲ့အတွက်ရင်းဖွင့်နားခုတ်လို့ရတဲ့နေရာမျိုးတွေရအောင်လို့စီစဉ်ဆောင်ရွက်ရမှာဖြစ်တယ်လို့လည်း CDSOM တာဝန်ရှိသူကလူငယ်ခေတ်ကိုပြောပြပါဗျ။စကိုင်းတိုင်းကနီမြို့နယ်မှာလည်းအောက်ကလာတွေမှာစိတ်ချမ်းသာရေးမကောင်းတဲ့အမျိုးသမီးနဲ့ CDM ကျောင်းဆရာမအပါအဝင်အမျိုးသမီး9ယောက်ကိုစစ်တပ်ကမရင်းကျင့်မှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကသိရပါဗျ။စကိုင်းတိုင်းမြောင်မြို့နယ်မှာအခုအချိန်ထိစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတာကြောင့်ထွက်ပြေးနေရတဲ့စစ်ပေးဒုက္ခသည်9000ကျော်အတွက်စားနပ်ရိက္ခာထောက်ပံ့မှုတွေလိုအပ်နေတယ်လို့ကူညီပေးနေတဲ့သူတွေကသိရပါဗျ။မြောင်မြို့နယ်မှာရှိတဲ့ကျေးရွာ6ယောက်ကပြည်သူ9000ကျော်ဟာစစ်တပ်ကြောင့်ထွက်ပြေးနေရပြီးသူတို့အတွက်တရက်ကိုစားနပ်ရိက္ခာပို့30လောက်ကုန်ကြတယ်လို့သိရပါဗျ။မြောင်မြို့နယ်မှာတော့စစ်ပေးရှောင်စခန်းနေရာ၄ခုရှိပြီးစားတောက်စရိတ်အတွက်ဒုက္ခသည်တရက်ကို7000လုံးနဲ့ထောက်ပံ့ကြဖို့လည်းအကူအညီတောင်းနေကြပါဗျ။စစ်ကောင်စီတပ်ဟာမြောင်မြို့နယ်ကိုအောက်ကလာကုန်ပိုင်းလောက်ကစားပြီးဒီနေ့အထိအင်အားကြာကြော်နဲ့နေညမရွေရေချောင်းကုန်းချောင်းတို့ချောက်စစ်ချောင်းထိုးနေတာလို့လည်းသိရပါဗျ။စက်တင်ဘာရေခင်းကတန်ကသွေးတွေမချောက်သေးဘူးစားတန်းကင်ပြီးရန်ကုန်မြို့ကလူငယ်တွေဟာဒီကနေ့စက်တင်ဘာလ10ရက်နေ့မှာဆရာနာရှင်စန့်ကျင်ရေးချီတက်ဆန္ဒပြခဲ့ပါတယ်။ဘာမာ Youth Revolutionary Force ကဦးဆောင်ကမယန်းကုန်းမြို့နယ်အခြေခံပညာကျောင်းသားလူငယ်များအစီအယုံမယန်းကုန်းအကလာတုံးကွာမြို့နယ်ကျောင်းသားများတပ်မကဘာကတများအဖွဲ့ချုပ်တို့ပူးပေါင်းပြီးဆရာနာရှင်စန့်ကျင်ရေးချီတက်ဆန္ဒပြခဲ့တာဖြစ်ပါတယ်။ရန်ကုန်နဲ့မန္တလေးမြို့ကြီးတွေအပါအဝင်မြန်မာနိုင်ငံနဲ့မှာအာဏာသိမ်းစစ်တပ်ကဆန္ဒပြပြည်သူတွေကိုပြစ်ခတ်တပ်ဖြတ်နေပေမဲ့ပြည်သူတွေကစစ်တပ်အလိုမရှိကြောင်းနေစဉ်ဆန္ဒပြနေကြဆဲဖြစ်ပါတယ်။နောက်ရက်တွေမှာလည်းလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။